အားလုံးပဲမင်္ဂလာပါ Pixelshop မြန်မာနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါကျွန်တော်ရှင်းပြပေးသွားမယ့် tutorial လေးကတော့ selection တွေကို edit ပြုလုပ်လို့ရတယ် modify က function ကမျိုးကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ် okay ဗီဒီယိုစလိုက်အောင်ပထမဆုံးအနေနဲ့ကျွန်တော်ဒီရဲ့ Photoshop အောင်နော်document တစ်ခုကိုကျွန်တော်ယူထားတယ်အဲ့ဒါကိုကျွန်တော် control A နဲ့ select ပေးလိုက်ပါမယ် control A နဲ့ကျွန်တော် select ပေးပြီးသွားပြီဆိုရင်ဒီရဲ့ selection ကိုကျွန်တော် edit လုပ်မှာဆိုတော့select ထဲဝင်မယ် select ထဲဝင်ပြီးရတယ် modify မှာပေါ့ modify မှာတွေ့ရတယ်ဒီ function 5ခုနဲ့ဘယ်လို edit လုပ်မလဲဆိုတာပြောပြမှာဖြစ်ပါတယ်ပထမဆုံးเนี่ยကျွန်တော် border အကြောင်းပြောပြမှာဖြစ်ပါတယ် border ဆိုတာဘာလဲဆိုတော့ဒီကျွန်တော်တို့ဆွဲထားတဲ့ selection ကျွန်တော်တို့ယူထားတဲ့ selection ကိုပေါ့တော့ဘောင်ဖြစ်နေထားပေးလိုက်တာဖြစ်ပါတယ်ပထမဆုံးကျွန်တော်ခုန convert တစ်ခုလုံး control A နဲ့ select မှတ်လိုက်တဲ့အချိန်မှာဒီရဲ့ပုံအကုန်လုံး select မှတ်လိုက်တယ်ပေါ့ဒါပေမဲ့ border မှာတော့ကြတော့ပုံတစ်ခုလုံးကို select မှတ်တာမဟုတ် selection ကိုပဲတော့ဘောင်ဖြစ်နေထားလိုက်တာပေါ့အဲ့တော့ကျွန်တော်ဘောင်ကို border နှိပ်လိုက်မယ်ဆိုရင်ဘောင်ကိုဘယ်လောက် pixel ထားမလဲ15 pixel ထားမလား100 pixel ထားမလားအဲ့မှာတို့ number ရွေးပြီးတော့ okay နှိပ်လိုက်အောင်ပါပဲဝင်လိုက်တာနဲ့ကျွန်တော်တို့ခုန selection ကဒီပုံတစ်ခုလုံး selection ပေးတာမဟုတ်ဘဲနဲ့ခုန selection ကိုပဲဘောင်ဖြစ်နေထားလိုက်တာပေါ့ဒါတော့ border ရဲ့တစ်ခုပေါ့ border ရဲ့ function တစ်မျိုးပေါ့နော်ဒါကိုကျွန်တော်အဲ့ border ကိုကျွန်တော်တို့က color ကြိုက်တဲ့ color အရောင်ထည့်လို့ရပါတယ်foreground ကနေပြီးတော့ပဲ color ရွေးပြီးတော့ကျွန်တော်ထည့်လို့ရပါတယ်โอเคဒါကိုကျွန်တော် ultra fast speed ကိုနှိပ်လိုက်တာ ਨੇ ဒီရဲ့ပုံကလည်းသူရဲ့ဘောင်လေးနဲ့သူရမှာပါเนาะဒီနောက်တစ်ခုကတော့ modify က smoke ပေါ့เนาะ smoke ကဘာလို့နေရာတွေမှာတုံးလဲဆိုတော့ကျွန်တော်အရင်ဆုံး lasso tool နဲ့နည်းနည်းပြပါပေါ့เนาะ lasso tool ကနေပြီးတော့ဒီ selection တွေကိုကျွန်တော်မညမညဒီဆွဲလိုက်တာပေါ့ဆွဲလိုက်တဲ့အချိန်မှာဒီအခုမြင်နေရတဲ့ဒီ down တွေပေါ့မများတဲ့ down ဒီကျွန်တော်မြင်နေတဲ့ down နဲ့အချွန်လေးဖြစ်နေတာကိုကျွန်တော်ချုံးမွေလေးလုံးလေးဖြစ်အောင်လုပ်မယ်ဆိုရင်ဒီရဲ့ smooth ကိုတုံးပါတယ်smooth ကိုတုံးတယ် smooth မှာကျွန်တော်တို့ကဒီရဲ့ smooth ကိုဘယ်လောက် pixel အထိကောင်းကောင်းလေးထားမလဲပေါ့အခုကျွန်တော်တိတောင်ဒီရဲ့အချွန်တွေကိုဘယ်လောက်ထိလုံးနိုင်လဲဆိုတော့တိတောင်ကျွန်တော်15 pixel လောက်လေးတော့ထားကြည့်လိုက်ပါမယ်15 pixel လောက်ထားပြီးရတယ်ပြီးနောက် okay လေးနှိပ်လိုက်တာနဲ့ဒီခုနကျွန်တော်တို့အချွန်လေးဖြစ်နေတဲ့နေရာတွေကလုံးတော့တွေ့ရမှာဖြစ်ပါတယ်ဒါတော့ smooth ရဲ့သဘောတရားပါเนาะokay နောက်တစ်ခုကတော့ဒီ modify က expand ကိုပြပြမှာဖြစ်ပါတယ် expand ဆိုတာကတော့ကျွန်တော်တို့ငကိုဆွဲထားတဲ့ selection ကနေပြီးတော့နောက်ထပ်နည်းနည်းလေးထပ်ပြီးတော့ကြီးအောင်ထပ်လုပ်တာပေါ့ဒီမှာလည်းကျွန်တော်တို့ဘယ်လောက်ကြီးအောင်လုပ်မလဲဆိုတော့ pixel အရွယ်အတွက်ထည့်လိုက်အောင်နဲ့ကျွန်တော်ကြီးအောင်လုပ်လို့ရပါတယ်ကျွန်တော်15 pixel လောက်ထားပြီးတော့ငကိုဆွဲထားတဲ့ selection ကနေပြီးထပ်ပြီးကြီးအောင်လုပ်လို့ရမှာကြီးအောင်လုပ်မယ်ဆိုရင် okay လေးနဲ့လိုက်အောင်ပါပဲအဲ့ဒါဆိုရင်ခုနမြင်တဲ့အတိုင်းပဲငကိုဆွဲထားတဲ့ selection ကနေပြီးတော့ထပ်ပြီး15 pixel လောက်ထပ်ပြီးတော့ကြီးသွားတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒီ modify က၄ခုမြောက်ကတော့ contrast ဖြစ်ပါတယ် contrast ကတော့ဒီသူ့ရဲ့ expand နဲ့ပြောင်းရပါတော့ contrast ကတော့ဒီကျွန်တော်တို့ဆွဲထားတဲ့ selection ကိုကျုံလိုက်တာဖြစ်ပါတယ်ကျုံလိုက်တာဆိုတော့ကျွန်တော်တို့ကျုံတော့ဘယ်လောက်ထိကျုံချင်လဲဆိုတာဒီ pixel လေး number လေးရိုက်ထည့်ရုံနဲ့ကျွန်တော်တို့ကျုံလို့ရပါတယ်အခုကကျွန်တော်ခုန15 pixel လောက်ဒီချဲ့ထားဆိုတော့အခုကျွန်တော်လည်း50 pixel လောက်ထပ်ပြီးတော့ပြန်ပြီးကျုံလိုက်ပါမယ်အဲ့ဒါဆိုရင်ခုနကကျွန်တော်တို့ငကိုမူရင် selection ကိုရမှာဖြစ်ပါတယ်။ Okay နောက်ဆုံးတစ်ခုကတော့ဗာလဲဆိုတော့ဒီ modify က feather ပေါ့နော်။ feather ကတော့ကျွန်တော်တို့show အရင်ဗီဒီယိုတွေမှာလည်း feather အကြောင်းကိုကျွန်တော်အသေးစိတ်ပြပြခဲ့တယ်ပေါ့နော်။ feather ဆိုတာကတော့ကျွန်တော်ဆွဲတာ selection ရဲ့ဘေးအနာတက်လေးတွေပေါ့။ဘေးအနာတက်လေးတွေကိုသူက opacity ရော့အောင်လုပ်ပေးလိုက်တာပေါ့။ opacity နည်းနည်းပါလေးရော့အောင်လုပ်ပေးလိုက်တဲ့ဟာဖြစ်ပါတယ်။နောက် feather မှာလည်းဒီရဲ့ကျွန်တော်တို့ဘယ်လောက်ထိ feather ထားမလဲ feather radius ကိုဘယ်လောက်ထိထားမလဲဆိုတာ number လေးရိုက်ထည့်အောင်လည်းကျွန်တော်တို့ဒီမှာ okay နှိပ်လိုက်ရပါတယ် feather ကိုကျွန်တော်တို့အဲ့ကနေမသွားဘဲနဲ့လေဒီရဲ့ဟာကို right click လုပ်ပြီးတော့ဒီ selection 2တစ်ခုယူပြီးတော့ right click လုပ်ပြီးတော့ဒီမှာ feather လာပြီးတော့ရွှေ့လို့ရပါတယ်ဒါ feather ပေါ့okay ဒီလောက်ဆိုရင်ကျွန်တော်တို့ဒီ
selection ကိုဘယ်လိုမျိုး edit လုပ်လို့ရလဲဆိုတာသိတော့လို့ထင်ပါတယ်နောက်ထပ်လည်းကျွန်တော် selection နဲ့ပတ်သက်ပြီးတော့ပြပြပြီးတော့မှာဖြစ်ပါတယ်အဲဒီတော့ကျွန်တော်ရဲ့ YouTube channel နဲ့ Facebook ကို like and follow လုပ်သွားပါလို့ပြောချင်ပါတယ်အားလုံးနောက်ထပ် video မှာပြန်တွေ့ကြတာပေါ့